မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါရစေအခုတင်ဆက်ပေးမယ့်သတင်းကတော့ဒဇယ်နှစ်ကွန်စစ်စင်ရေ9လကျော်အတွင်းတိုက်ပွဲဖြစ်ပွားမှု890ကျော်ရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒဇယ်နှစ်ကွန်စစ်စင်ရေစတင်ခဲ့တဲ့2023ခုနှစ်အောက်တိုဘာလ29ရက်မှ2024ခုနှစ်မတ်လ31ရက်ထိ9လကျော်အတွင်းနိုင်ငံတော်မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုများကြားတိုက်ပွဲဖြစ်ပွားမှုပေါင်း898ကြိမ်ထိရှိခဲ့တယ်လို့နိုင်ငံတကာမြန်မာသတင်း BNI အဖွဲ့ရဲ့အစိုးရခန်းစာအရသိရပါတယ်တိုက်ပွဲဖြစ်ပွားမှုအရေအတွက်မှာစစ်စင်ရေးမစတင်မီကာလကတိုက်ပွဲဖြစ်ပွားမှုထက်တိတာစွာများပြားလာကြောင်းဆိုပါရယ်စစ်ကောင်စီတပ်နှင့်ညီနောင်မဟာမိတ်သုံးဖွဲ့ကြားတိုက်ပွဲဖြစ်ပွားမှုမှာစစ်စင်ရေးမစတင်မီ159ရက်တွင်53ကြိမ်ရှိခဲ့ပြီးစစ်စင်ရေးစတင်ပြီးနောက်159ရက်တွင်294ကြိမ်ထိရှိကာလတူအရေအတွက်ထက်5ဆကျော်အရှိန်ဟုန်ပြင်းစွာမြင့်တက်ခဲ့တယ်လို့အစိုးရခန်းစာကဖော်ပြပါရယ်ကျွန်တော်တို့အကုန်လုံးရည်ရွယ်ချက်ကမြန်မာတိုင်းနိုင်ငံလုံးဆက်ရနာရှင်ဖြုတ်ချရေးဆိုတဲ့ဒေါ်လာရေးကြီးကိုစစ်ရေးအချိန်ခုန်မြင့်ပြီးနေဦးဒေါ်လာရေးပန်းတိုင်ကိုအမြန်ဆုံးရအောင်တိုက်ခိုက်သွားမှာဖြစ်ပါတယ်။ကျန်တဲ့လက်နက်ကင်ဒေါ်လာရေးအဖွဲ့အစည်းတွေဒေတာအသီးသီးကဝိုင်းဒေါ်လာကြမယ်ဆိုရင်အာနာရှင်ကိုကျွန်တော်တို့အမြန်ဆုံးဖြုတ်ချနိုင်မှာဖြစ်ပါတယ်ဟု TNL အထွေထွေတွင်ရေးမှုဗိုလ်မှူးချုပ်တန်းဖုံကျော်ကပြောကြားကြောင်း BNI အစိုးရခန်းစာမှာဖော်ပြပါတယ်။BNI ရဲ့လေလာချက်အရစစ်စင်ရေးကာလအတွင်းရခိုင်၊စကိုင်းနှင့်ကချင်ဒေသများဟာတိုက်ပွဲဖြစ်ပွားမှုအပြင်းထန်ဆုံးဖြစ်ပြီးရှမ်းမြောက်ဒေသမှာမူဟိုင်ကင်သဘောတူညီချက်နဲ့အတူတိုက်ပွဲများလျော့သွားကြောင်းသိရပါဗျ။ဒဇယ်နှစ်ကွန်စစ်စင်ရေးဟာနေဦးဒေါ်လာရေးအတွက်သာမကတနိုင်ငံလုံးရှိဆက်ရနာရှင်စနစ်အောင်မှလွတ်မြောက်လို့သည့်လက်နက်ကင်ဒေါ်လာရေးအဖွဲ့အစည်းများနဲ့မြန်မာပြည်သူလူထုတရက်လုံးအတွက်တက်ရောက်မှုကြီးမားခဲ့ပါဗျ။ကရင်ပြည်နယ်မှာတတိယကွန်စစ်စင်ရေးနဲ့တင်းလေးလုံးစစ်စင်ရေးတို့ပေါ်ပေါက်လာပြီး KIA, KA, KNU, CNF တို့ဖြစ်တဲ့ K3C နဲ့ NUG ကြားဖွဲ့စည်းထားတဲ့မဟုတ်ကုတ်ကဲရေးနဲ့ပေါင်းဆက်ညီနိုင်ရေးကော်မတီ C3C ရဲ့စစ်ဒေသအလိုက်စည်းရေးလှုပ်ရှားမှုများစကန်းသိန်းမြို့သိန်းစည်းရေးဖော်ဆောင်မှုများကိုတွေ့လာရကြောင်းအစိုးရခန်းစာကဖော်ပြပါရယ်။ကချင်ချင်းနဲ့ကရင်ပြည်နယ်တို့မှာလည်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့များနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တို့ပူးပေါင်းပြီးစစ်စင်ရေးများကိုအရှိန်အဟုန်မြင့်လှုပ်ဆောင်လာမှုများရှိလာကြောင်း BNI ကဆိုပါရယ်။စစ်တပ်ကနိုင်ငံရေးစီရေးရဗန္နာရေးရရှုံးနေနေမြေလဲဆုံရှုံးနေနိုင်ငံတကာမှာလည်းဂုံတိတ်ခါနှစ်ပြားမတန်အောင်ဆုံရှုံးနေသူတို့မှာတင်းတင်းကပြူဟာမရှိဘူးဟုစီရေးနိုင်ငံရေးတုံးသက်သူဒေါက်တာလှကျော်စောကဖြေကြားကြောင်း BNI အစိုးရခန်းစာမှာဆိုပါတယ်စစ်ကောင်စီဟာဒဇယ်နှစ်ခွန်စစ်စီရေးနောက်ပိုင်းနိုင်ငံတော်မှာလက်နက်ကိုင်အဖွဲ့များရဲ့အရှိန်အဟုန်မြင့်စစ်စင်ရေးများကိုအလူးလဲရင်ဆိုင်နေရပါတယ်BNI မှတ်တမ်းများအရဒဇယ်နှစ်ခွန်စစ်စင်ရေးကာလအတွင်းမြန်မာနိုင်ငံတဝန်းရှိမြို့ပေါင်း52မြို့ကိုဒေါ်လာရင်းအင်အားစုများကသိမ်းပိုက်ထိန်းချုပ်ထားပြီးညီနောင်မဟာမိတ်၃ဘက်ကရှမ်းမြောင်းနဲ့ရခိုင်ဒေသမှာမြို့28ခုထိသိမ်းပိုက်ထိန်းချုပ်ထားကြောင်းသိရှိရပါသည်။ဆက်လက်ပြီးအမေရိကန်တို့၏တွန်းဆုတ်နေမှုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်လွတ်လပ်ရေးတပ်တော်ဟာမြေကြီးနားတောင်ဘက်မိုင်60ကျော် AR မြစ်ကမ်းဘေးရှိစင်ပေါ်မြို့အားတနင်္လာနေ့မှာအပီးပိုင်သိမ်းပိုက်နိုင်လိုက်ပြီဖြစ်ပါတယ်။စစ်ကောင်စီလက်ထက်မှာအပြင်းအထန်ဘုံကျဲတိုက်ခိုက်နေသည့်ကြောင့်မှခက်ခက်ခဲခဲတည်ယူနိုင်ခဲ့ခြင်းဖြစ်ပြီး၎င်းတို့ရဲ့လေကြောင်းပစ်ကူများဟာမိတို့များအခြေအနေများကိုပြောင်းလဲနိုင်စွမ်းမရှိကြောင်းသက်တေပြနိုင်ခဲ့ပြန်ပါတယ်။အလားတူပင်တန်တွဲမြို့မြောက်ဘက်တာသေးရေအားလျက်စစ်ဆက်ရုံအနီးရခိုင်တပ်တော်နှင့်ပြင်းထန်စွာတိုက်ပွဲများဖြစ်ပွားနေပြီးငပလီအခြေဆိုင်တပ်မ55မှဒုတက်ရင်မှုတိုက်ဆုံသွားခဲ့ပါသည်။ထို့တိုက်ပွဲများအားစစ်ကောင်စီဘက်မှကြီးရည်လေးပူးပေါင်းခုခံနေတော့လဲအသာစီးမရဖြစ်နေတာကိုတွေ့ရပါသည်။ထို့သို့စစ်ကောင်စီအရေးနိုင်လာသည့်ကိုမြင်သိလာရ၍တော်လှန်ရေးတပ်များဟာ၎င်းတို့အနိုင်ရခဲ့လျင်မြို့တို့မြေပုံစီမံသွားရမည်ဆိုသည့်အပေါ်တွေးတောလာနေကြပြီဖြစ်သည်ဟု Economic ကဆိုပါသည်။ထို့ကဲ့သို့သောအခြေအနေများကြောင့်လက်ရှိတော်လှန်ရေးအတွင်းအမေရိကန်ရဲ့ပံ့ပိုးမှုများနှောင့်နှေးနေရသည်ကိုသုံးသပ်ဖို့အချိန်ရောက်ပြီဟု Washington ရှိမြန်မာမူဝါဒရေးရာ Institute မှ Michael Head က Nikki Asia Review မှာအခုလိုရှင်းသားလာခဲ့ပါသည်။လက်ရှိဒေါ်လာရေးဟာဒီမိုကရေစီထက်အမျိုးသားရေးကိုအားတန်နေကြသောတိုင်းရင်းသားလက်နက်ကိုင်အဖွဲ့များပို၍အင်အားကောင်းလာစေသည်ကိုတွေ့နေရပါသည်။ထို့အနေထားကြောင့်အမေရိကန်ဟာအကူအညီများပေးရန်မူများသတ်မှတ်ခါနေဆဲမှဒီမိုကရေစီထက်နိုင်ငံအားပို၍ကွဲပြားသွားအောင်အားပေးသလိုဖြစ်သွားနိုင်သဖြင့်ဝါရှင်တန်အတွက်မိတို့မိပုံကင်တွေသွားရမည်ဆိုသည့်အပေါ်အဓိကပြဿနာဖြစ်လာရပါသည်။အမေရိကန်ဟာလက်ရှိမှာစစ်ကောင်စီပြိုလဲသွားတော်မည်ဟုကံတေကံမှယူဆ၍မရဖြစ်နေသဖြင့်စီးရီးယားမှာကြုံတွေ့ကြရသည့်များကိုတွေး၍လက်တွတ်နေတယ်လို့ဆောင်းပါရှင်ကဆိုပါသည်။မြန်မာတွင်လည်း၎င်းတို့ရည်ရွယ်သလိုရလဒ်များထွက်ပေါ်မလာမည်ကိုစိုးရိမ်နေပါသည်။ပြီးခဲ့တဲ့လအတွင်းအမေရိကန်ကွန်ဂရက်မှာရန်ပုံငွေအဖြစ်ဒေါ်လာ12ထရီလီယံရထားပေးခဲ့ရမှာမြန်မာသည်ဒေါ်လာ169တန်ရရှိမည်ဖြစ်ပြီးငွေကိုရှိမှန်းတည်ထက်23ရာခိုင်နှုန်းမြင့်တက်လာခဲ့ပါသည်။ထို့အထက်မှာ85တန်ဟာနေကြားဖြတ်ကျော်ကိစ္စထောက်ပံ့ပေးရအတွက်ဖြစ်ပြီး25တန်ဟာတိုင်းရင်းသားလက်နက်ကိုင်များနဲ့ပြည်သူ့ကာကွယ်တပ်များအားလူအသက်မထိခိုက်နိုင်သောအကူအညီများပေးရန်တို့ပါဝင်ပါသည်။
အမေရိကန်ရဲ့အကူအညီပေးလာမှုဖြင့်ထဲထဲဝင်ဝင်ပို၍ပတ်သက်လာမည်ဆိုကလက်ရှိပြည်ပခါကိုပို၍ပြင်းထန်လာစေလိမ့်မည်ဟုအိန္ဒိယနိုင်ငံများကစိုးရိမ်မကင်ဖြစ်လာကြပါသည်။တရုတ်အိန္ဒိယနှင့်ထိုင်းတို့မှထို့သို့အမေရိကန်ပတ်သက်လာမည့်အရေးကိုမလိုလားကြပေ။အမေရိကန်ရဲ့အကူအညီသည်ဝါဒရေးရာသဘောတရားအရပြည်ပတွင်ဒီမိုကရေစီတိုးတက်ဖြစ်ထွန်းရေးအားပံ့ပိုးသွားရန်ဖြစ်တော်လည်းယခုအခါပို၍ရှုပ်ထွေးလာနိုင်သည့်အတွက်ဝါရှင်တန်ရှိဘျူရိုကရက်များကောင်းခဲစရာဖြစ်လာရပါသည်။နိုင်ငံအတွင်းရှိအင်အားတောင့်တင်သောလက်နက်ကိုင်အဖွဲ့များဟာတဲ့လက်နက်ကိုင်အဖွဲ့များသည်လည်းကာလကြာမြင့်စွာကလေးကအမြင့်တွယ်ခဲ့တဲ့လူမျိုးရေးကိုအကြောင်းပြုပြီးနိုင်ငံအားဖက်ယူနိုင်ရန်ရည်ရွယ်ဖွဲ့စည်းထားကြသူများဖြစ်ပါသည်။လမ်းမော်ဆန္ဒပြပွဲများမှတဆင့်ပေါက်ဖွားလာသောမျိုးပြလူငယ်အများစုနှင့်ဖွဲ့စည်းထားသည့်ပြည်သူ့ကာကွယ်ရေးတပ်များသည်လည်းစစ်ရေးအတွေ့အကြုံလက်နက်အပြည့်စုံမရှိဘဲစခဲ့ရ၍တိုင်းရင်းသားလက်နက်ကိုင်များ၏အကူအညီဖြင့်တိုက်ခိုက်နေရပါသည်။စကိုင်းတိုင်းရဲ့အနောက်မြောက်ဘက်ပိုင်းမှာယခုအခါကချင်လွတ်လပ်ရေးတပ်တော်ချင်းမျိုးသားကာကွယ်ရေးတပ်မြန်မာနိုင်ငံလုံးဆိုင်ရာဒီမိုကရက်ကျောင်းသားတပ်ဦးအဖွဲ့များကဆိုင်ရာဆိုင်ရာထိန်းချုပ်ထားကြပြီးဖြစ်ပါတယ်။ပြီးခဲ့တဲ့လအတွင်းအမေရိကန်နိုင်ငံသားရေးဝင်ကြီးဌာနအကြံပေးဒက်ရစ်ဂျိုလက်ဟာ၎င်းရဲ့လူမှုကွန်ရက် HMA တဆင်ကရင်ကရင်နီကချင်ချင်းတော်လှန်ရေးခေါင်းဆောင်များနဲ့တွေ့ဆုံခဲ့ပြီးနိုင်ငံတွင်ဖက်ဒရယ်ဒီမိုကရေစီဖြစ်ထွန်းရေးအတွက်အာတွန်ခွန်ဆိုင်ကြိုးပမ်းနေမှုများကိုချီးကျူးဂုဏ်ပြုကြောင်းမကြုံစဘူးလူသိရှင်ကြားထုတ်ဖော်ရေးသားခဲ့ပါသည်။ဝါရှင်တန်ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့များအားမြန်မာ၏အသစ်ထွက်ပေါ်လာတဲ့သူရဲကောင်းများအဖြစ်သိမ့်ထိတင်ပေးခြင်းနေပုံရပါသည်။သို့သော၎င်းတို့၏သွေးစွန်းလာနေပြီဖြစ်သောအမျိုးသားရေးခံယူချက်များသည့်အမေရိကန်တန်ဖိုးထားတဲ့စံတန်ဖိုးများနဲ့ကွဲပြားနေပါသည်။မြန်မာသည်လူမျိုးရေးအရာပိုင်းခြားခံရမည့်အဖြစ်ကိုဦးတည်နေပါသည်။ဒီမိုကရေစီလိုလားတဲ့အမျိုးသားညီညွတ်ရေးအစိုးရဟာတန်တမန်ရေးနဲ့အကျိုးတူပူးပေါင်းဆောင်ရွက်ရေးအတွက်လှုပ်ရှားနေတော့လေတိုင်းရင်းသားလက်နက်ကိုင်အဖွဲ့များရဲ့အင်အားအပေါ်အများစုမိခိုနေရပါတယ်။မြေတော်သောငင်းချဲရေးဖြည့်ရှင်ချက်မျိုးမဆိုအစိုးရအဖွဲ့များအတွက်၎င်းတို့နေပြည်တော်တွင်လူမျိုးစုအုပ်ချုပ်ရေးကိုမဖြစ်မနေထူထောင်ပေးရမည်ဆိုသည့်အချက်ပါဝင်လာတော့မည်ဖြစ်ပါတယ်။အမေရိကန်အဖို့လက်ရှိတော်လှန်ရေးအဖွဲ့များကိုအားဖြည့်ပေးလိုက်မည်ဆိုကအမေရိကန်အတွက်အကျိုးရှိရာရှိကြောင်းဖြစ်လာမည်အပြင်တရုတ်တို့ပို၍ပတ်သက်လာအောင်ဖန်တီးပေးသလိုဖြစ်သွားပေလိမ့်မည်။အရှေ့တောင်အာရှနိုင်ငံအများစုဟာအမေရိကန်တရုတ်ပြည်ပခန့်ကြားမှာအမျက်ထွက်နေတော့လဲမြန်မာဖို့ထွက်ပေါ်လာမိရလဲဟာအကြမ်းဖက်မှုများနဲ့ရေရှည်စစ်ပွဲများစီတို့ဥတီသွားပေလိမ့်မည်တချို့ကထို့သို့တိုင်းရင်းသားများအုပ်ချုပ်ခွင့်ရရေးဟာတည်တံ့ခိုင်မြဲမြင့်ငြိမ်းချမ်းရေးရလာမည်ဖြစ်သည်ဟုပြောလာတော့လဲချင်းပြည်နယ်အတွင်းဒေသအုပ်ချုပ်ရေးအဖွဲ့များချင်းချင်းအားပြိုင်လာမှုလက်ရှိကုတ်ခိုင်နဲ့ TNLA နဲ့ MND တို့ကြားတင်းမာလာမှုများဟာနောက်ထပ်ပြဿနာများထပ်၍ဖြစ်ပေါ်လာနိုင်သည်ကိုညွှန်ပြနေပါတယ်မြန်မာပြည်ပခများလိုသလိုဆွဲယူပြီးအလွယ်တကူနဲ့အလင်းမြန်ဖြည့်ဆင်း၍ရနိုင်မည်မဟုတ်သဖြင့်အမေရိကန်အနေဖြင့်၎င်းတို့လိုလားတဲ့ရလဒ်များထွက်ပေါ်နိုင်မည်မဟုတ်၍လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကိုသာအာရုံစိုက်သင့်သည်ဟုစောင်းပါရှင်ကနှီးကုန်းချုပ်ရေးသားထားကြောင်းသိရှိရပါသည်။